မေရှင်လန်းချမ်းမေစေဒီဝိနေချိန်ခါစုတောင်းပို့တောင်းမြတ်တာရာရာအားလုံးပြည့်စေအခက်ခဲများလေးဖြစ်ချောမေရင်စ